ပရိသတ်များအားလုံးကိုကျမတို့ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့တဲ့အကြောင်းအရာတွေကတော့ကရင်နေထိုင်းတဲ့ဆက်ရှိစစ်တပ်စခန်း၃ခုနဲ့မဲဆိုင်ရဲ့စခန်အသိမ်းခံရထိုင်းဘက်ကိုစစ်ကောင်စီတပ်သားခုနှစ်ဦးထွက်ပြေးဆိုတဲ့တဲ့စာလင်းကြီးရောင်ပွင့်ကြီးရွာမှာစစ်တပ်ကတပ်စခန်တိဆောင်ရမုံရွာကဆောက်လုပ်ရေးပစ္စည်းတွေကိ
ကျွန်တော်တို့ဘက်ကတက်တွေဝင်ရောက်နေပြီးစခန်းနှစ်ခုတန်းနေတည်တယ်ပေါ့ မေဆန်ဘကိုကျွန်တော်တို့ဘက်ကတက်တွေဝင်ရောက်နေပြီးစခန်းနှစ်ခုတန်းနေတည်တယ်ပေါ့ဆလေးစခန်း B414 စခန်းရဲ့မေတနွေရဲ့တောင်လှရဲ့အဲ့ဒီစခန်းအုံကိုရောက်ပြီးနောက်ပြီးတော့မေဆန်ရဲ့စခန်ကိုသူတို့ရှင်ပြီးပြီလို့ကရင်နီစစ်ဘက်ဆိုင်ရာဗဟိုသတင်းထုတ်ပြန်ရေးအဖွဲ့ပြောရေးဆိုခွင့်ရှိသူခုညရဲ့ကဆိုပါတယ်ထို့တိုက်ပွဲများအတွင်းစွန်လဆလေးရက်နေ့မှာစစ်ကောင်စီတပ်သားခုနှစ်ဦးတို
ကျမိသားစုဝင်တွေပါရှိကြောင်းသိရပါတယ်ခုနှစ်ယောက်ကတေချာတဲ့တိုက်ပွဲဖြစ်ပြီးသူတို့စခန်းကိုတက်သိနော်သူတို့မလွန်နိုင်ကြဘူးဆိုပြီးထွက်ပြေးသွားတဲ့ရဲဘော်တွေဖြစ်မှာပါအခုသူတို့ပမာရှိနေမလဲမသိဘူးထိုင်းဘက်ကိုရောက်သွားတယ်လို့ကျွန်တော်တို့သိရတယ်ဒေသခံတွေကထိုင်းဘက်ကိုထွက်ပြေးကုန်ပြီရဲမိသားစုတွေပါတယ်မဲဆန်ထွေအုပ်ကိုရင်ပါတယ်လို့ခုကြီးရဲကဆိုပါတယ် တိုက်ပွဲများအတွင်းစစ်ကောင်စီရဲ့မဲတနွေတပ်စခန်းကတရားနှစ်ဆယ်မမလနဲ့ဂျီနှလန်တောင်လာစခန်းက60မမနှလန်တိုက်81တနဲ့အတူတလက်အရှိတလက်နဲ့ဂျီဆန်တွေတင်းစီရမိကြောင်းကရင်နီစစ်ဘက်ဆိုင်ရာဗဟိုသတင်းထုတ်ပြန်ရေးအဖွဲ့ပြောရေးဆိုခွင့်ရှိသူဆိုပါရီတိုက်ခိုက်မှုတွေမှာစစ်ကောင်စီတပ်သားများအရှင်ဖမ်းမိတဲ့နယ်ရှိတဲ့တို့တေဆုံမှုတွေရှိတော့တဲ့အတီအကြကိုမှုမသိရှိရသေးကြောင်းဆိုပါရီမဲ
ကရင်ပြည်နယ်မှာစစ်ကောင်စီတပ်ကလေယာဉ်နဲ့ကင်လာချောက်ပြီးရာသီဥရုအပေါ်မူတည်ကပြစ်ခတ်ခြင်းတွေပြုလုပ်လေရှိကြောင်းသိရပါတယ်။ ကရင်ပြည်နယ်မှာတိုက်ပွဲပြင်းထန်နေတဲ့အတွက်ထိုင်းနိုင်ငံဘက်မြန်မာစစ်ဘေးရှောင်၃၃၄၂ဦးထွက်ပြေးတိမ်းရှောင်နေကြရကြောင်းထိုင်းနေရှင်နယ်အွန်လိုင်းသတင်းမှာဇွန်လ၁၄ရက်နေ့ဖော်ပြထားပြီးစစ်ဘေးရှောင်အရေးအတွက်ပုံမှန်များပြလာဖွဲ့ရှိကြောင်းကိုလည်းသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းစာလင်ကြီးမြို့နယ်ရှီညောင်ပင်ကြီးရွာမှာကြားဖက်စစ်တပ်စခန်းတိဆောက်ရမု
ကျောင်းပင်ကြီးရွာရှိဌာနဆိုင်ကိုတည်ယူနေပြီးတက်စခန်းတိဆောက်ရံကျွလုံးလျက်ရှိကြောင်းသိရပါတယ်။စစ်ခွေတွေကတက်စခန်းအခိုင်အမာတိဆောက်ဖို့မုံရွာကဆောက်လုပ်ရေးပစ္စည်းတွေတင်ဆောင်လာတဲ့တန်ကုန်တစ်စီးညောင်ပင်ကြီးဌာနဆိုင်ကနေတဲ့တန်ကုန်ပေါ်မှာဘီလက်တိုင်တွေဘီလက်မြေတွေလဲပါတယ်။စစ်ခွေတွေစခန်းပြန်တိဆောက်ဖို့ကြိုးစားနေတယ်။ဆလေးရနေကမုံရွာကနေဖော်ကားတစ်စီးယူလာတာတွေ့ရတ
ကျောက်ဖဲရီဝင်ရောက်တိုက်ခိုက်ခဲ့ကစစ်သား၁၂ဦးသေဆုံးပြီးရဲစခန်းကိုတင်ပတ်မိရှုပ်ဖျက်ဆီးခဲ့ကြောင်းကိုလည်းသိရှိရပါသေး နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စစ်ကောင်စီတပ်ကမိုင်းထောင်ထားယူဒီမော့ဆိုအရှိချံဝင်ရောက်ရန်နေအိမ်ပြန်ခြင်းမပြုလုပ်ကြရန်ကရန်ဒီအက်ဖ်တတိပင်းစစ်ကောင်စီတပ်ကမိုင်းထောင်ထားပြီးဒီမော့ဆိုအရှိချံရှိဒေါ်တမကြီးနဲ့ဒေါ်ညေခူကျေးရွာတွေကိုဝင်ရောက်ခြင်းနေအိမ်ပြန်ခြင်းတွေလုံးဝမပြုလုပ်ကြရန်ကရင်နေအမျိုးသားကာကွယ်ရေးတပ်ကရန်ဒီအက်ဖ်တရင်တဆယ်ကရင်းနှီးထုတ်ပြန်ပ
ကျေးရွာအတွင်းနဲ့ချွာအနီးတစ်ဝိုင်းမှာလဲမိုင်းတွေထောင်ထားခဲ့ကြောင်းကအန်ဒီအက်ဖ်ကအတိပေးပါရီ။ ဒီမော့ဆိုအရှိန်တိုင်ပွဲကဒီရပိုင်းငယ်နေတဲ့စရေအရာအကြောင်းရင်းကအသေးစိတ်ပြောလို့မရသေးဘူးပေါ်လက်ခက်ဘက်စစ်ကားစာပကပြန်ဆုံနေတယ်လို့ KNDF တာဝန်ရှိသူတို့ကသတင်းမီဒီယာကိုပြောဆိုပါရီ။
ကေအန်အလီနဲ့တော်လိုင်းပူပေါင်းတပ်ဖွဲ့ရင်းနေမြေတိစုံမွေးအတွက်ထောက်ဖောက်ဖို့ရှိလို့ခီးတဲ့ရေဒီကနေ့ကစားစီကံချက်တွေကိုလိုင်းနာသွားလာကြဖို့ရှိမျိုးနဲ့ပြည်သူကကွယ်တပ်ဖွဲ့ထုတ်ပြန်ပါရီ။ကေအန်ယူတမဟာ၆ရက်တည်း၂၇ဌာနချုပ်ကလည်းဒီနေ့ကစားမော်လမြိုင်မှုတုံတံဖြူစီရဲ့ရေးတဝဲပိလန်တရှောက်အုံပြူသူရိလိုင်းနာဖို့အလားတူစီကံချက်တွေကိုပြီးခဲ့တဲ့၅ရက်ခရီးကထုတ
ကိုဖြတ်တန်းသွားလာနေတယ်လို့ခြေပါကဖတ်ဆိုပါရယ်ဒါကြောင့်ပြည်သူတွေခရီးသွားလာရမှာစစ်ကောင်စီတပ်သားတွေကိုဖြစ်စေဒရုန်းနဲ့ပတ်သက်တဲ့စစ်ပစ္စည်းတွေကိုဖြစ်စေမော်တော်ယာဉ်ပေါ်မှာတင်ဆောင်လာတဲ့ဆောင်နာမလို့ဖို့စစ်ကောင်စီရင်တွေနဲ့အတူတကွာစီးနင်းဒါမလို့ဖို့တိုက်တွန်းထားပါရယ် ရှိပေါ်လူနာတရင်တွေအနေနဲ့ညပိုင်းခရီးသွားတဲ့အခါမှန်ချပြီးမောင်းနေဖို့ထောက်ပြန်ကြမာရေးတာထားပါရယ်စေယောက်စေကန်ကိုအသွားခရီးခွင့်ပြုပြီးညရင်ချင်းပြန်မောင်းတာကိုခွင့်မပြုဘူးလို့ဆိုပါရယ်ဒါပြင်ဒေါ်လာရင်းတက်ဖွဲ့ဝင်တွေကခရီးသွားမော်တော်ယာဉ်တွေကိုတားဆီးစစ်ဆေးခြင်းကြည်ကြည်ပြူလက်ခံပေးကြဖို့တောင်းဆိုထားပါရယ်တရင်သားဤတိုင်းမှာတော့တရားချောင်းမြို့နယ်အတွင်းကဘိတ်တဝဲလမ်းမကြီးကိ
ကျောင်းသားပါရီကြောင့်ပြခတ်တိုက်ခိုက်မှုလေးဦးသေဆုံးမကွေးတိုင်းမင်းဘူးမြို့နယ်ဆလင်းမြို့နယ်မုံရွာပတိန်ကားပိုင်းရှိခင်ပလူချွာအနီးဂျမ်ဖတ်စစ်သားတွေလိုက်ပါလာတဲ့ကပြခတ်တိုက်ခိုက်ခဲ့ရလေးဦးသေပြီးခုနှစ်ဦးအပြင်ထန်တန်ရရရှိခဲ့ကြောင်းမင်းဘူးခိုင်မှတ်တဲ့တိုင်ပီဒီအက်ဖ်ဆလင်းထမ်းမတရားပါရီ ဆောလာစနီယာမွန်ဝဲတုံးနိုင်ဝင်ကျင်ကဆလင်းမြို့နယ်မုံရွာပတိန်လမ်းပေလင်ပလူရွာဘက်ကောင်မောင်းနေလာတဲ့အကြံဖက်စစ်သား15ဦးလိုက်ပါလာတဲ့ငိုက်ထရက်ကတစီနဲ့ဆိုင်ကယ်တစီကိုလမ်းနံငယ်ရီနဲ့ပျောက်ကြပြခတ်တိုက်ခိုက်ခဲ့ရစစ်သားလေးဦးသေပြီးခုနှစ်ဦးခန့်ထိခိုက်ဒဏ်ရာအပြင်းအထန်ရရှိခဲ့ကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကိုမင်းဘူခိုင်တရင်တေတက်ခွဲတုံးနဲ့ထောင်
ဒီတာခံများထံကတရားပါရီကြောင်းကောင်းမြို့နယ်မန္တလေးရွတ်ဆေးရုံရှိလမ်းမှာပေါ်မနေ့ည7:00နာရီကစိုက်ကဲတိုင်းမို့2ချိန်ဖြစ်ပြီးအမျိုးသားတအူးအမျိုးသမီးတအူးဒဏ်ရာရရှိခဲ့ကြောင်းဒေတာခံများထံကတရားပါရီကြောင်းကောင်းမြို့နယ်မန္တလေးရွတ်ဆေးရုံရှိလမ်းမှာပေါ်မနေ့ည7:00နာရီကစိုက်ကဲနှစ်ချိန်တိုင်းမီးပြီးအမျိုးသားတအူးဒေဆောင်ကနှစ်ဦးဒဏ်ရာရရှိခဲ့ကြောင်းဒေတာခံတအူးဆိုပါရီ စေယုံရှိမှာမင်းချင်းဆိုင်တိုက်တာနှစ်ယောက်စီလာတဲ့ဆိုင်ကဲကကောင်းလေးတေးတာချက်ချင်းမသေးဘူးစေယုံယောက်မှတေးတာယနေ့ကလည်းတခွန်တိုင်းပတ်မှာကားနဲ့ဆိုင်ကဲတက်တာတယောက်တေးတယ်ယနေ့9:00ကြောင်းကုန်မြို့နယ်တခွန်တိုင်းအုပ်စုအဝါစုကျေးရွာအနီးလိုက်ထရက်ကားနဲ့ဆိုင်ကဲတိုက်မိပြီးဆိုင်ကဲစီလာသူအမျိုးသားတန်ရာရကအမျိုးသမီးတေးဆုံးခဲ့ကြောင်းမြို့ခံတို့ဆိုပါရီလိုက်ထရက်ကားကဆိုင်ကဲကို
Go Samutine, go Yemen to Roti Kaitaya Yashi Ketan, also in any Satut Usovari. In Taimuma Pare Kadamayo, Saike Mounted to Rio Yesakama Mupin Yutari. Beginners on San Yamanaka Town Communate Kontai also, now Jiwani. Pete Ting in the Siga Yatari Saike go in Taikea, Saike Popa, Mutamit Ute Song Kerabe Pipari. Now Tatarin to Boat Nine. Philippine Marshall had gained Kataika Kayabin Utele Udayaya, Philippine Gandama, Mimatik and a kind of Puetai Kai Kelu, Jen Ute, the zombie lay Udayaya Shikevari. Mago Intana Ute Sapine, Sheriff Agat Mioma, Son Saton Yan Yashina Ique, Jen had gained Kapika Kayara Pyabari, Muslim Mintata Oshi, Pasmoro, Kumai Otokaya Dita Mapchet, Tonko Taikai Moha, Yetana Jonet and Engeta Wede, Yemu Jok Trintana Gopio Jakevari. The Taikai Mugo Bay Puega Jurones, Ramati Shia, the Bay Taikai Mujanga Gode, Jerica, Songs as a Sini Sebe Pipari. Now Tatarin Bone in it. Second Sita Legion Yelly and the Season Sangaya Dinim Napiantan Legion is in Piajabi, Yashit Unet and Anta Ute Song Kerelo, Second Sina Nisa to return Gadi Yabari. If you don't come at Yago Legion Piantan, it is Second Sita Yelly and Yeha, such a Yumbi, Lewim Yonel, Taji, Yu Anima Piaja Keralu, Sitan and Nisa to Uga Sovari. We get in Hidriga, second see a legion yelling in the Topia Jabi, Yashi to Tone, that thought to the song get a piercing to a shike bubari. Okay, but the can break that we go, then sub bigger than in town Yagara di la babe. Now tell it in sub able she don't break that we go, tomorrow channel go some your Jishu up in Ibarishi. Jishu up it, I break them your alone go Jesu, I told in Shibari, Shuan and Tammy Jabasi.